ီရိုနာโด on weekend နဲ့ပုံမြင်မှုပါလားဒါမှမဟုတ်စီရိုနာโดအနေနဲ့ဆိုလို့ရှိရင်ဘောလုံးမကန်ခင်မှာဆိုလို့ရှိရင်ကွင်းထဲဝင်လို့ရှိရင်ညာဘက်ခြေတော့နဲ့အရင်ဝင်နေဆိုတော့ကျွန်တော်တွေးပူလိမ့်မယ်ဘာကြောင့်မလို့လဲဘာလို့လဲဆိုရင်ဒီနေ့မှာကျွန်တော်ပြပြမယ့်အကြောင်းအရာကအရန်စစ်ဝင်စားဖို့ကောင်းတယ် the ritual effect လို့ခေါ်ပါတယ် ritual ဆိုတော့ထုံတန်းစင်လာလုပ်နေကြတယ်ကိုပြောတာပါဖျားဘလို့ရှိခိုးတယ်ပြီးတော့လို့ရှိရင်တယောက်နှစ်တကူအိမ်ကိုဘလို့ပြန်လဲပြီးလို့ရှိရင်ချစ်တူတမီးစား၂ယောက်တည်းဘယ်ချိန်မှဘာလုပ်လို့ရှိတယ်ဘလို့ date လုပ်လို့ရှိရယ် date လုပ်တဲ့အချိန်မှာဆိုလို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့စကားပြောလို့ရှိရယ်ဒါတွေအကုန်လုံးဒီ ritual လို့ခေါ်ပါတယ်ဒီ ritual ဒီမတူညီတဲ့ခံစားမှုတွေကိုကျွန်တော်တို့နိုးဆွပြပါတယ်ဥပမာဆိုရင်ဖျားရှိခိုးပြီးမှအိတ်တဲ့လူတယောက်နေနေဆိုရင်ဖျားမရှိခိုးပဲအိတ်လို့မရအောင်ဖျားရှိခိုးလိုက်တဲ့အချိန်မှာနှွေးထွေးမှုဆိုတာမျိုးခံစားရတာမျိုးတို့ဒါမျိုးကြုံမှုလိမ့်မယ်ဒီနေ့ကျွန်တော်ပြောမယ့်စာကတော့ the ritual effort လို့ခေါ်ပြီးတော့မှဒီထဲမှာစာရေးဆရာကတကယ့်ကိုဒီ behavior နဲ့ပတ်သက်လို့လိလာတာတယ် Harvard Business School ရဲ့ professor တယောက်ဖြစ်ပါတယ်သူနာမည်ကတော့ Michael Norton လို့ခေါ်ပြီးတော့မှဒီစာအုပ်ထဲမှာဆိုရင် habit လို့ခေါ်တဲ့အကြောင်းအရာနဲ့ ritual ဆိုရက်အကြောင်းအရာဘာကွာလဲဆိုတာအပြင်ပြီးလို့ရှိရင် biodiversity ဆိုရက်အကြောင်းပြီးလို့ရှိရင်ကျွန်တော်တို့သိတဲ့ Aikira ရဲ့ effect ဘာကြောင့်မလို့အလုပ်လုပ်တယ်ဆိုတဲ့အကြောင်း ritual DIY လို့ခေါ်တယ် do it yourself လို့လုပ်မလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြပါမယ်အဲ့တော့ဒီ idea လေးသိသွားရဲဆိုလို့ရှိရင်မိတ်ဆွေအနေနဲ့ habit design လောက်တာတပူကောင်းတဲ့အရာတစ်ခုဖန်တီးလို့ရလာမယ်ပြီးလို့ရှိရင်စွမ်းဆောင်ရည်ပုံမြင့်အောင်လုပ်လို့ရတဲ့နည်းစနစ်တွေတွေ့လာမယ်ပြီးလို့ရှိရင် habit နေရာမှာပဲမဟုတ်တော့ဘဲနဲ့ ritual နေရာရောက်ပြီးတော့မှကိုယ့်ရဲ့ emotionally ပို့ပြီးတော့မှပျော်ရွှင်လာမယ်တချို့တွေကျွန်တော်တို့ Christianity မှာဆိုလို့ရှိရင်တနင်္ဂနွေနေ့တိုင်းချက်ကြောင်ကျွန်တော်တွားတာမျိုးတို့ပြီးလို့ရှိရင်ဒီအစ္စလာမ်မှာဆိုလို့ရှိရင်တရက်ကို၅ချိန်ဝတ်ပြုတာမျိုးတို့ဒါတွေကြားဖို့လိမ့်မယ်ဒါတွေကအလကားမဟုတ်ဘူးဒါတွေကအရန်အရေးကြီးရယ်ဘာလို့လဲဆိုရင်လူတွေမှာ bio အရာဆိုရင် emotional diversity ဆိုတဲ့အရာလေးရှိရယ်သူအနေနဲ့ ritual မတူညီတဲ့ ritual တွေလုပ်တဲ့အချိန်မှာမတူညီတဲ့စိတ်ခံစားမှုတွေရတယ်ဥပမာအဖြစ်ဆိုရင်ကျွန်တော်တို့တရုတ်မှာဆိုလို့ရှိရင်တေွားတဲ့ဖိုးဖွားတွေကိုပြန်တက်ကြတော့တဲ့အချိန်မှာဆိုလို့ရှိရင်သူတို့ရဲ့ connect လုပ်လို့ရတဲ့ခံစားချက်သူတို့ respect တခုပေးတဲ့ခံစားချက်ပြီးလို့ရှိရင် family အနေနဲ့နှွေးထွေးတဲ့ခံစားချက်ကျွန်တော်ရတယ်အလားတူပဲတရုတ်နှစ်တကူမှာကျွန်တော် celebrate လုပ်ချင်အားဖြင့်ဆိုရင်နှစ်တစ်မှာတကယ် fresh ဖြစ်တဲ့ဒါယုံကြည်မှုတခုလိုမျိုးကျွန်တော်ရတယ် new year မှာကျွန်တော် celebration လုပ်ချင်အားဖြင့် happy new year origin အားဖြင့်ကျွန်တော်တို့အနေနဲ့မတူညီတဲ့စိတ်ခံစားမှုတွေရတယ်အဲ့တော့ပထမဆုံးမေးချင်တဲ့မေးခွန်းက happy နဲ့ ritual နဲ့ဘာကွာလဲဆိုတဲ့အချက်ပဲဖြစ်ပါတယ်အဲ့တော့ habit ဆိုတဲ့အချက်က what ကိုပြောတာဖြစ်ပြီးမှ ritual က how ကိုပြောတာပါ habit ဆိုတာဘယ်အလုပ်ကိုလုပ်လိုက်မယ်ဆိုတဲ့ဟာကို automated လုပ်ပြီးတာ mindful လုပ်ပြီး mindful လုပ်ဆရာမလို့ mindlessly ကျွန်တော်တို့ automated ဖြစ်နေပြီးတာ effortless ဖြစ်သွားပြီးတာအရာကိုကျွန်တော်တို့က habit လို့ခေါ်ပါတယ်ဥပမာဆိုမနက်ထတိုင်းသွားတိုက်တယ်ဆိုတော့ဒါဒီ habit အဲ့တော့မနက်ထလို့သွားတိုက်တဲ့အချိန်မှာမျက်နှာရင်တက်လာပြီးလို့ရှိရင်ကျွန်တော်တွားရင်တိုက်လာဒီလို how ဒီလိုအဆင့်တွေတွားတာကိုတော့ကျွန်တော် ritual လို့ခေါ်ပါတယ်ဒီလို ritual လုပ်ခြင်းအားဖြင့်မတူညီတဲ့ခံစားမှုတွေကိုကျွန်တော်ရစေဒါကြောင့်မလို့ဒီ ritual ထဲမှာဆိုလို့ရှိရင်တဦးတယောက် individual ကအပြင်ကျွန်တော်က company မှာအလုပ်လုပ်ပြီဆိုလို့ရှိရင် company ရဲ့ culture လွမ်းမိုးနေရငါတို့ဘလို့အလုပ်လုပ်လဲဆိုတဲ့ ritual ဒီလေကျွန်တော်ရဲ့ performance တွေပေါ်မှာလွမ်းမိုးမှုရှိပါတယ်ဒီ ritual ဒီ high performance တွေနဲ့ဒါမှန် performance တွေကွာခြားစေတဲ့ချက်ဖြစ်ပါတယ်ထုံတန်းစင်လာပါအဲ့တော့ ritual နဲ့ habit နဲ့ကွာပါတယ်ဒီရဲ့ single idea တော့ဒီ ritual effect ကိုတခြားလုပ်တယ်ဆိုရင် habit တွေနဲ့မတူဘူးသူဒီအရန်ကောင်းမွန်တဲ့ powerful emotional psychological tools တခုဖြစ်တယ်ဒါတွေကကျွန်တော်တို့ meaningful experience တခုပေးစေဥပမာအဖြစ်မနက်ထလာတယ်ကျွန်တော်တို့ဘာတွေလုပ်လဲဘလို့အစဉ်အဆက်လုပ်လဲဒါဒီ ritual လို့ခေါ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့အရင်တော့ habit တခုလုပ်တယ်လို့ကျွန်တော်အမြဲတမ်းကုကုထင်တယ်ပေါ့နော်အမှန်တော့ဒီစာအုပ်ကြည့်လိုက်တဲ့ချိန်မှာ ritual တခုလုပ်တယ်ဆိုတော့ပို့ပြီးတော့မှစဉ်းစားမိရယ်ဘာလို့လဲဆိုရင်တိုနီရောဘင်းလည်းခဏခဏပြောတယ်သူ့အနေနဲ့ ritual အရေးကြီးရယ် ritual အရေးကြီးရယ် habit တဲ့ ritual ကိုပြောင်းဆိုတာသူပြောနေတာဆယ်စုနှစ်နှစ်ခုလောက်ရှိနေပြီဒီ research မှာတော့တကယ်ဟုတ်တယ်ဆိုတော့သူကတက်သိပြတာပဲဘာလို့လဲ
ဘာလို့လဲဆိုရင်မနက်ထရဲဆိုတော့ကျွန်တော်တို့ကမျက်နှာတက်တွားတိုက်ပြီးလို့ရှိရင် journaling ရေးတယ် journaling ရေးရတဲ့နေရာမှာဆိုလို့ရှိရင်မေးထားတဲ့မေးခွန်းတွေကျွန်တော်တို့လုပ်တယ်ပေါ့နော်အဲ့ဒါမလုပ်ခင်မှာဆိုရင်တွားတိုက်တဲ့အချိန်မှာကိုကိုမေးတဲ့မေးခွန်းတွေရှိရငါဘွားမှာပျော်ရွှင်ဆုံးအရာဘာလဲရင်ခုန်ဆုံးအရာဘာလဲဂုဏ်ယူဆုံးအရာဘာလဲကျေးဇူးတင်ဆုံးအရာဘာလဲဖြစ်မနေဖြစ်အောင်လုပ်မယ်ဆိုတဲ့အရာဘာလဲနေ့တက်ပျော်ရွှင်ခံစားရတဲ့အရာတွေဘာတွေလဲဘယ်သူရဲငါ့ကိုချစ်လဲငါဘယ်သူတွေကိုချစ်လဲဘယ်လိုခံစားရလဲအဲ့တော့ပထမဆုံးတွားတိုက်တဲ့အချိန်မှာဒီ ritual လုပ်တယ်နံပါတ်1ဆိုလို့ရှိရင်ကျွန်တော်ရဲ့ incantation ပေါ့ခုခုခုအများအားပြောနေကြ incantation လုပ်တယ်ပြီးွားရင်ကျွန်တော်တို့ဒီ notion ထဲမှာကျွန်တော် channeling ကျွန်တော်လုပ်တယ်လုပ်ပြီးွားချိန်ညာရင်ဖတ်မဲ့စာအုပ်ကိုကျွန်တော်လိုက်ရှာတယ် download လုပ်တယ်ဖတ်တယ်ဖတ်ပြီးွားတဲ့ချိန်ညာတော့ဖတ်နေရင်ကျွန်တော် notes တွေထုတ်တယ်မှတ်တယ်အခုနောက်ပိုင်းဆိုရင်ကျွန်တော် AI နေပေါ်လာပြီဆိုတော့ AI နေလဲကျွန်တော်တို့ကမိကုန်းနေမိတယ်ဆွေးနွေးတယ်ပြီးွားလို့ရှိရင်ကျွန်တော်တို့ဒါစဉ်းစားမိတဲ့အရာတွေကိုကျွန်တော်တို့က notes တွေကျွန်တော်ထုတ်တယ်ပေါ့နော်ဒီလို notes တွေထုတ်ပြီးွားလို့ရှိရင်ကျွန်တော်တို့ video ရိုက်တယ်ရိုက်ပြီးွား upload လုပ်တယ်ဒီလိုလုပ်ချင်းက psychology ပေါ်မှာလာပြီးတရားမှုရှိတယ်ဆိုရဲဟာကိုသောကပြောပြချင်မှာပူပြီးကိုကွက်ကွန်ကွေးကျွန်တော်တို့မြင်သွားတယ်အဲ့တော့ဒီမှာပြောပြချင်တာက emotional emo diversity ဆိုတဲ့အပိုင်းလေးမတူညီတဲ့ ritual တွေကမတူညီတဲ့စိတ်ခံစားမှုတွေကိုပေးတယ်ဆိုတဲ့နံပါတ်1တစ်ချက်ကိုကျွန်တော်တို့တည်ရမယ်ဥပမာအဖြစ်ဖျားရှိခိုးတာပဲဖြစ်ဖြစ်လေ့ကျင့်ခန်းလုပ်တာပဲဖြစ်ဖြစ်လေ့ကျင့်ခန်းလုပ်နေကြသည်ဥပမာဆိုဘယ်နှစ်နာရီမှလေ့ကျင့်ခန်းကိုတွားလုပ်တဲ့ချိန်မှာဘယ်လိုမျိုးတွေးပူလေ့ကျင့်ခန်းစလုပ်တယ်ပြီးွားလို့ရှိရင်ဘယ်လိုလုပ်တယ်လုပ်ပြီးွားတဲ့အချိန်မှာဘယ်လိုပြန်လာတယ်ဆိုတော့ဒီ ritual ကကျွန်တော်တို့ပုံမှန်တက်ရောက်မှုကျွန်တော်ရှိရဥပမာဆိုရင်ညနေပိုင်းမှာဆိုရင်အခုဆိုရင်ပေါ့နော်ညနေပိုင်းမှာကျွန်တော်စာမတင်ခင်မှာဆိုရင် walk out ကျွန်တော်လုပ်တဲ့နီးနဲ့လုပ်ပြီးွားတဲ့အချိန်မှာဂျားထဲမှာနိုင်ဝက်လောက်ချပြီးမှရေချိုးတာ15မိနစ်ပြီးွားလို့ရှိရင်စောင့်နေ15မိနစ်စာတင်နေတာလုပ်ချင်းအဖြစ်ဆိုရင်ပို့ပြီးတော့မှအဲ့တစ်ဖြစ်တယ်ပေါ့နော်အဲ့ဒါမလုပ်တဲ့အချိန်မှာဆိုရင်တခုလိုနေလိုခံစားမျိုးခံစားရတယ်ဒါမျိုး how တွေကိုကျွန်တော် ritual လို့ခေါ်တယ် happy ကကြတော့ what ကိုတူတာတွားတာ what ဆိုတဲ့နေရာမှာအရေးကြီးတာဒီစဉ်းစားစရာမလိုတော့တကယ်လို့ဒီဥစ္စာလုပ်ရင်ဒါဖြစ်ရင်ဒါလုပ်မယ်မနဲ့ထလာပြီးတွားတိုက်မယ်ဒါဒီကျွန်တော်တို့က what ကိုပြောတာ what ဒီဘာလို့ပြီးတာလဲဆိုရင် automated လုပ်ပြီးတာပြီးလို့ရှိရင်အချိန်ကြာလာပြီးဖြစ်တဲ့ကြောင့်မလို့ effortless ဖြစ်လာတယ်ပြီးွားစဉ်းစားစရာမလိုမိုင်းလက်စ်ကျွန်တော်တို့ဖြစ်တယ်ဒါကြောင့်မလို့ဒီ sound ထဲမှာဆိုလို့ရှိရင်ကောင်းတာကကျွန်တော်တို့ SP scanner တို့လိုမျိုး SP scanner တော့ကျွန်တော်ကြားမှုမလားတော့မသိဘူးသူကတော့ဒီ operant conditioning တို့နဲ့ပတ်သက်တဲ့ behavior ကိုသူလေ့လာခဲ့တာသူကလေ့လာတဲ့အချိန်မှာ stimulus ရဲ့ response ရဲ့ reward ရဲ့ဒီအကြောင်းအတူပြပြရတာပဲเนาะဒါဒီနေ့ခင်မအားလုံးတည်ပြီးတာပေါ့เนาะခွေးကိုခဲနဲ့တပေါက်တယ်ဆိုလို့ရှိရင်ခွေးကပြန်ဟောင်းတယ်အဲ့တော့ stimulus response ဥပမာဆိုရင်အနက်အယံမွေးနေတဲ့ကျွန်တော်တို့စားစရာလေးရလိုက်တယ်အဲ့အချိန်မှာကျွန်တော်တို့စားခြင်းတော့တယ်ပြီးလို့ရှိရင်စားလိုက်တယ်ဒီ stimulus response reward ဒီရဲ့ behavior ကိုသူပြောခဲ့တယ်လို့ဒီ sound ထဲမှာဆိုလို့ရှိရင်လေ chart to hit တို့ရဲ့ the power habit တို့လိုမျိုးကျွန်တော်တို့ပါတယ်အဲ့တော့ဒီ habit နောက်တစ်ဆင့်ကျွန်တော်တို့တွားမယ်ဆိုရင်တော့ ritual ကိုကျွန်တော်တို့တွားလို့ရတယ်ဒီ ritual ဒီ individual တယောက်ချင်းစီပေါ်မှာအပြောင်းလဲကျွန်တော်ဖြစ်စေနိုင်တယ်ဒါကြောင့်မလို့ Ronaldo အနေနဲ့ဆိုရင်ကိုင်းနဲ့စဝင်တဲ့အချိန်မှာသူညာဘက်ခြေတော်ကိုအရင်ဆုံးစဝင်နေဟုတ်လားပြီးွားလို့ရှိရင်ကျွန်တော် tennis အရန်တော်တဲ့လူတွေသူတို့ရဲ့လုံနေကြပေါ့နော်ဥပမာဆို tennis မရခင်မှာဆိုရင် second half မှာဆိုရင်သူရဲ့ tennis ball ကို၅ချိန်လောက်ကျွန်တော် bounce back တူလောက်တာမျိုးတို့အောင်ပွဲခံတဲ့ပုံစံမျိုးတို့တကယ် high performance ဆိုလို့ရှိရင်သူအနေနဲ့ training မစခင်မှာဆိုလို့ရှိရင်တကယ်ကိုအော်လုံနေကြ ritual ကိုပြန်လုပ်တာမျိုးတို့ဒါတွေကဘာဖြစ်လဲဆိုရင် ritual လို့ခေါ်ပါတယ်ကျွန်တော်တို့တွေဒီနတ်ပူဇော်တယ်တွေဘာတွေကြားဖို့လိမ့်မယ်အဲ့ဒါကလည်း is a kind of ritual but relationship တင်မှာဆိုလို့ရှိရင် ritual ရှိရဆိုလို့ရှိရင်ပို့ပြီးတော့မှတို့တွေ close ဖြစ်တယ် exclusive ခံစားချက်ပို့ရတယ်ဆိုပြီးမှတို့ပြပြရတယ်အကြောင်းမလို့ဥပမာဆိုဘတ်တီးတွေမှာအချိန်ပေးပြီးတော့မှတွေ့တာမျိုးတို့လက်ဆောင်ပေးတာမျိုးတို့ဆိုအစပိုင်းမှာဆိုရင်ကျွန်တော်တို့တို့ကအရင်ကြီးလို့ထင်တတ်ကြတယ်တကယ်တမ်းဒီ ritual အသုံးပြုတယ်ဆိုလို့ရှိရင်တကယ် emo diversity ဆိုတဲ့အရာလေးကိုရတယ်ဆိုပြီးတော့မှ author တွေပြီးတော့မှပြပြရတယ်အဲ့တော့ ritual လို့ပြောလိုက်ပြီဆိုတော့ဒီတက်ခလုပ်တယ် symbolism ကျွန်တော်တို့ရှိတယ်ဥပမာဆိုဖျားရှိခိုးရတဲ့ဒီတိုင်းထိုင်ပြီးပဲရှိခိုးတာမဟုတ်ကျွန်တော်တို့မှပြုမှုရတဲ့ဥပမာလက်အုပ်ချိန်မယ်ကျွန်တော်တို့ထိုင်မယ်ဒီရဲ့ symbolism တခုရှိတယ်ဒီလိုလှုပ်ချင်းကကျွန်တော်ရဲ့စိတ်ခံစားမှုတွေ connection ပြီးလို့ရှိရင် sense of identity အရင်အရေးကြီးတဲ့
identity ကိုလာပြီးတက်ရောက်မှုရှိစေရဲ့ဒီကြောင့်မို့ကုမ္ပဏီတွေမှာဆိုလို့ရှိရင်လည်း KFC တို့မှာဆိုရင်ဝန်ထမ်းတွေစရောက်လာပြီဆိုရင်အိတ်တွေထားတယ်ထပြီးွားတဲ့အချိန်မှာ KFC so good ဆိုပြီးမှသူတို့អော်ကြတယ်ဒီអော်တဲ့ဟာလည်းသူတို့ရဲ့ ritual တစ်ခုပဲကုမ္ပဏီတွေမှာဆိုရင်အရင်တော့ဆိုရင်ကျွန်တော်ကိုယ့်ရဲ့အခန်းနဲ့ကိုယ်စကားပြောလို့ရတယ်ခုနောက်ပိုင်းမှာတော့ open floor လောက်လာတဲ့အချိန်မှာတယောက်နဲ့တယောက်ကြားထဲမှာပေါ့နော်ဘာမှလေဟာပြင်းတစ်ခုဖြစ်နေတဲ့အချိန်မှာတယောက်နဲ့တယောက် ritual လေးတွေပျောက်လာတယ်ဆိုတော့အပိုင်းလေးတွေလည်းတူပါတယ်ပေါ့အဲ့တော့ဒါလေးကတော့ဒီဆောင်မှာပါဝင်တဲ့အချက်တွေပါအဲ့ဒီတဲမှာမှ DIY ritual ဆိုတာရှိတယ်ကိုကိုတိုင်းဖန်တီးလို့ရတယ်လူတွေက Ikea effect ဆိုတာရှိတယ်ပုံမှန် furniture တွေကိုကိုယ်ကနေကိုဝယ်လိုက်တာနဲ့ Ikea ကဝယ်ထားတဲ့ furniture လေးကိုကိုယ်ကပြန်ပြီးစီရတာနဲ့ကိုကိုတိုင်းပြန်စီထားရတဲ့ဟာကိုပို့ပြီးတော့မှတံပိုးထားတဲ့ကြတယ်အဲ့တော့ကိုယ့်ရဲ့ ritual ကိုလည်းကိုယ့်အနေကိုဖန်တီးလို့ရပါတယ်ကျွန်တော်အနေနဲ့ဆိုလို့ရှင်ထုံးနှင်းစင်လာ ritual ဘယ်လိုလုပ်မလဲကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်းရောက်ဖို့အတွက်ဥပမာဆိုရင်ကျွန်တော် high performance တွေဆိုလို့ရှင်တကယ်ကို ice bath လို့ခေါ်တဲ့မနက်ထားတဲ့ချိန်မှာတကယ်ရည်ချိုးတဲ့ရည်ခဲတဲ့ဝင်လာမျိုးတို့သူတို့လုံးကြာမျိုးရှိရပေါ့နော်ဒါတွေကလည်း is a kind of ritual ပဲကျွန်တော်တို့ရဲ့high performance industry ထဲမှာဆိုလို့ရှိရင်လေသူတို့ပုံမှန်လုပ်နေကြအရာရှိပြီးလို့ရှိရင် ritual လို့ပြောလိုက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့ identity နဲ့တွဲထားရဲဆိုလို့ရှိရင်ပို့ပြီးတော့မှကောင်းစီပါတယ်ဒီချိန်မှာဒီလိုလုပ်လို့ရှိရဲဆိုတော့ခံစားချက်ပြအဲ့တော့ဒီတဲမှာဆို idea လေးတစ်ခုပြပြထားတယ် positive mental time travel ဆိုတာသူ့အနေနဲ့ကမဖြစ်သေးတဲ့ experience ကိုခေါ်လို့ရလို့ဖြစ်ပြီးသား experience ကိုလည်းပြန်ပြီးခေါ်လို့ရတယ်အဲ့တော့ကျွန်တော်တို့ဘဝမှာအရင်ကောင်းမွန်တဲ့ romantic experience တွေပြီးလို့ရှိရင်ကိုယ့်ဘဝမှာမဖြစ်မနေဖြစ်အောင်လှုပ်လိုက်နိုင်တဲ့အခြေအနေတွေဒါတွေကျွန်တော်တို့ရှိရယ်အလားတူပဲမဖြစ်သေးတဲ့ဒီအနာဂတ်မှာဖြစ်မယ့်အရာတွေကိုကျွန်တော်တို့ကကြိုတင်မြင်ယောင်နဲ့ဆုတောင်းခြင်းမျိုးလေးကျွန်တော်တို့ပြုလို့ရတယ်ဥပမာအားဖြင့်ဆိုကျွန်တော်ဆုတောင်းတယ်ကိုလိုချင်တဲ့အရာကိုဆုတောင်းတယ်ဆိုတဲ့အချိန်မှာဆိုလို့ရှိရင်အဲ့မှာကျွန်တော်emotion တစ်ခုဖြစ်တယ်အဲ့ဒီ emotion นี่ကျွန်တော်တို့ positive experience ဖြစ်စီရယ်ဆိုလို့ရှိရင်ဆူတောင်းတာလေကောင်းမွန်တဲ့ experience ritual တစ်ခုဖြစ်ပါတယ်ဒီတော့မိတ်ဆွေအနေနဲ့ရောကိုယ်အနေနဲ့လုပ်နေကြကျွန်တော် ritual တွေရှိလား habitat ကြော်ပြီးတော့မှထုံတန်းစင်လာလုပ်နေကြတယ်ဒီလုပ်နေကြတွေကိုပြန်ပြီးစမ်းစစ်ကောင်းတဲ့အရာတွေကဘာတွေရှိလဲမကောင်းတဲ့အရာတွေကဘာတွေရှိလဲတချို့ဆိုလို့ရှိရင်ညနေတိုင်းမှာအိမ်နဲ့ဖုန်းပြောတာမျိုးတွေကျွန်တော်တို့လုပ်တာမျိုးရှိတယ်တချို့ကြောက်လေမနှမ်းထားတဲ့အချိန်မှာမေတ္တာတုံ့ပြန်တာမျိုးတွေရှိတယ်ဒီလိုမျိုး ritual တွေကကျွန်တော်တို့ရဲ့ emotional well-being အတွက်အရန်ပိုကောင်းလာပါတယ်ဒီနေ့ခေတ်ကနည်းပညာတွေပြောင်းလဲဖြစ်တယ်တိုးတက်လာတယ်ဒီခါလေးကြောက်လို့ရှိရင်ကျွန်တော်တို့တွေဒီယုံကြည်ကိုးကွယ်မှုတွေ ritual တွေတဖြည်းဖြည်းပျောက်လာပြီးတော့မှဖုန်းတွေကိုဆွဲတယ် social media တွေကိုဆွဲတယ်ဒီချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ identity crisis တွေဖြစ်လာလို့ ritual တခြားမရှိတဲ့ချိန်မှာဘဝကြီးကဖျို့ဖျဲဖြစ်လာတဲ့ဒါကြောင့်မို့ဖျို့ဖျဲမဖြစ်မခံခြင်းဘူးဆိုရင်တော့ ritual တွေတခြားထားတာ how တွေတခြားထားတာဆိုလို့ရှိရင်တော့ဒါလေးတွေကိုကြော်လွားလို့ရပါလိမ့်မယ်လို့ကျွန်တော်ပြောကြရင်လည်းဒီနေ့ဒီစာအုပ်ကိုကျွန်တော်ညီကုံချုပ်လိုက်ပါတယ်ကို့အတွက်အကျိုးရှိဆုံးအချက်တစ်ချက်ဆိုရင်ဘာလို့များဖြစ်မလဲ comment မှာရေးခဲ့လို့ရရင်ရေးခဲ့ပြီးပေါ့အဆုံးထိကြည့်ပြီးကြောင်းကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ